က9နှစ်6နှစ်လောက်တည်းကဒါသူ့ရပါပြီးသားဆိုကျင်နေစိတ်ဒါပေမဲ့ကိုကကြောင်းမဲဦးစားပေးစင်အဲ့ဒါကြောင့်ခဏနော်ဒါပေမဲ့မရဘူးဝါသနာတားမှာပြည့်မိုင်းချစ်ကလည်းစားရဲပပပပောက်လည်းကြည့်ပြီးတော့အားကြိုက်အချိန်တိုင်းနေနေမမအချစ်တချင်းညလိုက်ဆိုရယ်ဒီလေးပွဲတော့ကြရဲ့ဒုတိယဘာသာပဲဝင်လာတာလည်းဖြတ်ဖြတ်ဖြတ်ပိုင်းလာဒီလိုပဲไปดูลูกဖြစ်ဟမ်ဘိုင်ညိုလေးတမီးอ่ะအဖေကိုလိုက်ကြည့်ပြီးတော့တမီးအရန်ဆိုနေတာအဖေကိုလည်းတမီးအရန်ပူစားတယ်ဒီချိန်တိုင်းချိန်တိုင်းပူစားအဘဘာနာညီလို့ဆိုပြီးတော့တက်ဆူခိုင်းလိုက်ဟုတ်ပါLife.
ချစ်ကလည်းစားရပါပပပပလည်းကြည့်ပြီးတော့အားကြိုက်အချိန်တိုင်းနေနေမမအချစ်တချင်းညလိုက်ဆိုရဆိုတော့ဆိုတော့ပြည့်ချက်ရှင်းဆိုချက်ပါသူက9နှစ်6နှစ်လောက်တည်းကတို့ရပါပြီးသားဆိုချင်တဲ့စိတ်အမေကိုကကြောင်းမဲဦးစားပေးစင်အဲ့ဒါကြောင့်ခဏနော်ဒါပဲမရဘူးသွားသနာတားမှာပြည်ဒီကောင်ချစ်ပါတော့တက်ဖို့တန်ရည်ကျေးဇူးတင်ပေးပါဦး